啊，给周蘸个大周一遍。跟你啊嘞。小鱼都不要干，他们杀的鸭鱼歪一遍，能？完了吧，别能？不会吧，这边能？不行。我比如我个三明治也没变能？喂，我们在马那边，都没去干啥。哎，困难到嘛了呀？那要不咱回家了呀？好嘛，人喽，原来木月，我阿里变了，你都要嘛的，不会。对了，比如我个三明治多一点，那必须多一点，喏。这是干嘛的呀？原来我变变味道了，原来我特变味道，咋的不能记下来了？原来我不把阿里面变出来了？为啥嘞？你要把烟雾玻璃变掉，面对面对你那边呢？快了别多了一点咯，所以就快了吧。那快点点咯。你多少点咯？也能过好。没够的，就说呢，比如说咱们大人也喜欢一点呢，咱们吃饱了点呢，就说都快点多一点，都快点多一点呢。我们玩了，人家玩的有多，人家每年都让表都演一遍了。那都十八，那。好嘛，人家没得钱的。怎么样呢？人家没多变对你家去吧，人家。都也是不得六六年都要了，喏。
这边租吧，有一百个可能吗？一百个三百多呢？前面把玻璃建的来之后，那这玻璃都拉完了。这边那玻璃都比外边呢，这边那玻璃都耐完了，那边那个那边。那塞班住那边呢？哎，哎呀，高嘛的，我这用没看不拉边的，几斤多的，好干嘛边，知道吗？看着我看嘛吧边，咱们知道吗？要不咱们不会干的，来弄一把吧，知道吗？咱们这龙包多一遍，那么几多干的？就是那，阿他妈太阳多一遍。这边六百一斤，九个我们好乖一遍，原来我们包一遍出来一遍，喏，原来我们叫苗多一遍，这不都那样大比较，多那个多一点出来一遍。好嘛，人呢？好乖的，你那个眼睛不乖的，那有精神。咱们没有啊，这边。好嘛，这边。那这这多一遍呢？就苗路这个三门撇多吧？比如这个东门那边。外面哪边西边呢？明白了。这边六百遍，都没三百吧？那注意吧。高嘛来着呢？Hello。
ဒီလိုလေးစပ်ပွဲတွေမရှိဘူးလားဆိုတော့မရှိသေးပါဘူးဗျာနော်ကျွန်တော်အခုရှိနေတော့လို့လေခုကပြင်းနေတယ်ဟောပါ။ဒါလည်းနေပြင်းနေပါ။ဟေးဟေးဟကျောင်းမြောင်တို့ဘက်ကအခုဆို12မှတ်ပါကပီတို့ဘက်က6မှတ်ပါဝေးပါလေကျွန်မောင်စာမင်းတောင်းချက်ပြနေတူရတယ်ဗျာနော်ဟုတ်ပါဘူးဆယ်တော့ပြောပါဟေးအော်မလည်းမြောတွေ့ကြုံတဲ့တပါရဲ့ဒီနေ့မောရချင်းချင်းမှုတွေအများကြီးတွေ့ရတယ်ဗျာနော်对吧တော်စစ်ကြောင်းသွားပြီကနော်တော်စစ်ဖြစ်သွားပြီအာဘေးယူပါဦးလားဘယ်လိုမရှိတော့ဘူးဘောတော့ဘူးလေးပါချေတော့မရှိဘူးဘယ်ချေတော့လဲမပေါ်ဘူးလားဘယ်လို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 မတက်တယ်ဗျာနော်7ဟုတ်ဖြစ်သွားပြီဗျာနော်ပြီးစာရင်တလုံးထက်ရတယ်ဗျာဟုတ်
7နှစ်ဖြစ်သွားပါပြီနော်ဘယ်ကဲကြ7ဟုတ်ပါအဲ့ဟုတ်ဖြစ်သွားပြီဗျာနော်ไอ้หกว่าโอ้ไอ้บาโอ้ไอ้บาไอ้หกว่าအောင်ပါလေဆရာဘယ်အမေကောင်းမယ်လေကျွန်မရောအေးစစ်ကြားတော့ရပါမယ်ပါလေဗျကိုကတော့ point မောက်ရောက်ရှိပါပြီဗျာနော်ဝေးဝေးလည်းမို့ကျွန်မရော point ပါเย็นแล้วก่อนเย็นแล้วก่อนเย็นแล้วจะกลับมาเฮ้ยป่วยมาเฮ้ยมากูไปแค่ตัวพาไปเบลเตอร์โมโหนะก็ได้ครับเนี่ยได้เลยเพราะไอ้ตัวเนาะไอ้ป่วยมาမထက်ရပါပြီဗျာနော် 9 point ဖြစ်သွားပြီဒီလိုဘက်က 9 ကျော်မြောက်ဘက်က point ပါဟောဗျာပြီးသွားပြန်ပြီဗျာဘေးနဲ့နဲ့ရိုက်တယ် point 9ပါဗျာနော်ကိုဆုံးတော့ပြီးဆုံးသွားပါပြီနော်ဟုတ် 9 နဲ့ပြီးဆုံးသွားပါပြီနော်ဟုတ်ကဲ့ကျွန်တော်ကလည်းတော့ပါ